ဒီဗီဒီယိုကြည့်နေတဲ့သူတွေထဲမှာဌာနတစ်ခုမှာအလုပ်လုပ်နေတဲ့သူဖြစ်ဖြစ်ဒါမှမဟုတ်ထင်းငွတ်မဲ့အလုပ်လုပ်နေတဲ့သူဖြစ်ဖြစ်ပေါ့နော်အဲ့ဒီဌာနနဲ့ကိုယ့်ရဲ့ team ထဲမှာကိုယ့်ရဲ့အိုင်ဒီယာတွေကိုပေးတဲ့အကြံဉာဏ်တွေကမကောင်းနေဘူးအတုံးချလို့မရနေဘူးအလုပ်ပေါ်မှာလည်းဘာတက်ရောက်မှုမှမရှိနေဘူးဆိုရင်တော့ဒါအလကားပါပဲဒါကြောင့်မလို့ ဆိုတော့ကိုယ့်နဲ့အလုပ်တွဲလုပ်နေတဲ့ဒီဌာနဒီ team member ကလူတွေနဲ့ဆက်ဆံရေးကောင်းနေမှသာနဲ့တို့တွေတွားချင်တဲ့ပန်းတိုင်းဒီ team ရဲ့တာဂတ်ကိုအချိန်တိုအတွင်းတွားနိုင်မှာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ကိုယ့်ရဲ့ team member တွေနဲ့ strong relationship ဖြစ်ထားဖို့လည်းအရန်အရေးကြီးပါတယ်ဒီနေ့မှာတော့အေးက team work တစ်ခုနဲ့အလုပ်လုပ်ပြီဆိုရင်ဘာတွေအရေးကြီးလဲဆိုတဲ့အဓိကကြတဲ့အချက်၃ချက်ကို sharing လေး